กะบ่เนาะอุซินโดดิโควิดกาลบ่เลยอุซินโดอลูรอพี่ซารอพยาอีเนี่ยตะเป้ตายเองเนี่ยဖြစ်တယ်กูเนทะเล่นแท้ยันโหอ่ะนี่พี่รอดีเนี่ยแท้ยันกะบ่เนาะอุซินโดจ้องชีตังกาโหเตียเนี่ย30บ่เตีย30กูဟိုနေဆွမ်းကတ်တာဗောနော်နေဆွမ်းသူကလည်းဒီနေ့မွေးနေ့မွေးရက်မွေးလာလည်းဖြစ်တယ်ပေါ့သူအင်္ဂါနေ့ဆိုတော့အင်္ဂါသားဆိုတော့သူကဒီနေ့ဆွမ်းကတ်ကျင်တယ်ဆိုပြီးတော့သူကလည်းဒီနေ့ဗောနော်အကြောင်းရှိတဲ့ငါအကောလုံးကိုဟိုနေဆွမ်းစကတ်လူတက်လာဗောဦးဇင်းတို့အကြောင်းမှာအခု130ပေါ့ပါရှိတယ်အဲ့တော့ကိုနေထင်းလင်းကလည်းဦးဇင်းဒီမှာဗောလေဆွမ်းကတ်ပြီးတော့တခါဒီဦးဇင်းတို့ဒီတာမွေလေးမှာဗောနော်ဦးဇင်းတို့တာမွေရက်ကွဲမှာရှိတဲ့အနွေးရင်ပေါ့စက္ကသမားတွေပေါ့နော်အယောက်90ကိုလည်းဆန်းစီအာလူကျက်သွန်းပေါ့နော်ဒါတွေလည်းအယောက်90ကိုသူတို့လူဖြစ်ပါတယ်တော်တော်ဒီအနုပညာရှင်ပေါ့နော်ဒီကိုလူလျှော့အဖွဲ့ပေါ့ကိုအောင်ခိုင်ဦးဆောင်တဲ့အဖွဲ့ကိုလူလျှော့အဖွဲ့အယောက်90ကိုလည်းပဲသူတို့တရားပေါ့တရားကိုလည်းပဲအဲဝဆပေါ့ဒီဒီဒီအဝတ်ထည်ပေါ့နော်နေရာဆောင်းရတယ်အဝတ်ထည်တယ်လေရောက်တရားလည်းလူတန်းဖြစ်ပါတယ်ဒီနေ့ပေါ့နော်ဒီနေ့ထရန်ကလည်းဒီနေ့အရန်လူချင်းနဲ့ဆွမ်းမကဲရသေးပေါ့နေသိမင်္ဂလာလည်းဖြစ်တယ်ပေါ့ဖြစ်တဲ့ခါကျဒီနေ့တော့ဦးဇင်းတို့ကြောင်းရှိတင်တာကိုဆွမ်းကဲတယ်ကိုနေထက်ကတော့ခါဒီစိတ်ကသမားအနည်းရင်လည်းနောက်ပြီးတော့ဒီအဝတ်ထည်တယ်ပေါ့နော်လူတန်းဖြစ်တာပေါ့ဒီနေ့ဒီနေ့ဒီကတော့ဖုန်းပြောလို့ပါပဲဒီမှာရှိရဲ့အဲတန်ခါတော့ပါ130ကိုဆွမ်းကဲတာပါအဲနောက်လည်းဒီထက်ပို့ပြီးတော့လူလူအိုင်လိုအပ်လို့လူနိုင်လူနိုင်တဲ့အပိုင်းကလည်းဆက်ပြီးတော့လူရန်သွားကြပါလေအမှန်တော့မိသားစုနဲ့ပဲအများကြီးလောက်ခဲ့တာဗောနော်အခုကတော့ကိုဗစ်ကာလဆိုကျွန်တော်မိဘတွေကလည်းနေမှာဆိုတော့အမေတို့ကလည်းမလာနိုင်မလာစီခြင်းဘူးလေမလာလို့လည်းမလွယ်တော့ကျွန်တော်လူစီခြင်းနေတာကျွန်တော်လည်းမအားမအားနဲ့ဒါပေမဲ့အခုကိုဗစ်ကာလဆိုတော့အားလည်းအားတယ်ကိုလည်းလူခွင့်ရတဲ့ချိန်နှစ်သက်လည်းကူတာဆိုတော့ဒါမှလာပြီးတော့ပဲဆုံးကပ်ဖြစ်ပါတယ်ပြည်တော့ဖြစ်ရပါတယ်ဒီအခြေခံလူသားသားဖြစ်တဲ့ဒီကာဗွန်မျိုးတွေကဟိုတိုက်ကားဆရာတွေကိုလူရတာလည်းအကျုံးဝတ်တာပါတယ်ကျွန်တော်ရဲ့ရောင်းရင်းတွေဖြစ်တဲ့ဒီကိုလူကျော်ဖွဲ့ကိုကိုအောင်ခိုင်ဦးဆောင်တဲ့ကိုလူကျော်ဖွဲ့ကိုလူရတာလည်းအရန်ကိုပြည်တိဖြစ်ရပါတယ်ကျွန်တော်သူတို့တက်မလုပ်ပေးနိုင်တာစိတ်မကောင်းဖြစ်နေတာတော်တော်ကြာပါပြီဒါတစ်ချိန်တစ်ချိန်လောက်ပဲကျွန်တော်လုပ်ပေးနိုင်တယ်ဗောနော်ကျွန်တော်အများကြီးလုပ်ပေးအောင်ပါပါဒီတက်လည်းကြိုးစားပါပါမယ်ကျွန်တော်တကယ်လို့ရှာလို့ရတာလည်းတော်တော်များများကိုပုံပုံနဲ့တိုင်ပြီးတော့အကြောင်းမှာခဏခဏကိုလူကျော်တွေအတွက်လို့ပို့ကျွန်တော်စဉ်းစားတာရှိပါတယ်ဟုတ်ကဲ့နောက်ထပ်လည်းဒီကိုလူရှော့အဖွဲ့ပေါ့လေဦးဇင်းတို့ဒီပေါ့ဆန်စီစာငွေကျတဲ့အဝက်အထည်နောက်ပြီးတော့35မြို့ပေါ့လေအဲ့ဒါလည်းအဲဝါဒန်တို့ကလူတန်းဖြစ်တာပေါ့ဟုတ်တယ်ခါလူနောက်ထပ်ထပ်ပြီးတော့လည်းအမ်ဘူလန့်ကားတယ်3စီးပေါ့လူတန်းဖို့တော့လည်းဦးဇင်း organize လုပ်နေတယ်အစီအစဉ်တွေလုပ်နေတယ်ရန်ကုန်ရောရခိုင်ပြည်နယ်မှာရောအဲလိုရတာတွေကိုလူတန်းဖို့တော့ဒီဦးဇင်းတို့နေတိုးတို့ဟိုနောက်ပြီးတော့ခန်းစီသူတို့ကိုနေတယ်လက်ထရင်တို့ရနာမိုင်တို့ကိုလည်းဥစဉ်အကုန်လုံး organize လုပ်ထားတယ်ထပ်ပြီးတော့လူတန်းမယ်ပေါ့နော်ဒါကလည်းဥစဉ်စစဉ်လုပ်နေတယ်ဥစဉ်တို့လိုတော်ပြဆာတော်ဖျားကြီးရဲ့ဆုံးမအဝါဒခံယူပြီးတော့လိုရင်းလိုရတဲ့နေရာမှာလူတန်းဖို့အတွက်အဆင်သင့်ပါပဲလို့လူတော်ပြည့်ဆရာတော်ဥဆောင်ပြီးတော့ပါနော်ဒီအလိုတော်ပြည့်အကြောင်းတိုက်ကတော့ဒါအမြဲတမ်းကုလူကျော်အဖွဲ့တွေကိုလူတက်မှုပြုပါရဟိုအလှူရှင်တွေနဲ့ပူးပေါင်းပြီးတော့ပါနော်အာဒီနေ့ကတော့ကုတ်အင်းကြီးဟိုဟာတူမလို့တော့ပြောတာကြားတယ်ဘာဘလို့ပဲဖြစ်ဖြစ်ပေါ့နော်ဒါလေးကလည်းကိုဒီလုပ်ငန်းမှာအထောက်လေးရောက်တော့အထောက်ကူပြုပါတယ်ဒီဝစားလေးတွေနဲ့ဟလာကားရိုက်လို့ပြုလို့အဆင်ပြေကြပါတယ်လူတွေဆရာတော်ကြီးနဲ့တကွာပေါ့เนาะဒီเจ้ามาရှိတော့ဆရာတော်တန်ဃာတော်ဒီအားလုံးကိုဒါကုလူကျော်အဖွဲ့အနေနဲ့တကယ်လဲလိုက်လိုက်လဲလဲယင်းနေကနေကျေးဇူးထူးတင်ပါတယ်ဥထိတ်မှာထားပါတယ်ဆရာတော်ဘုရားတို့ကိုလည်းဘာပဲပြောပြောပေါ့ဒီကုလူကျော်အဖွဲ့ကိုဟလာတစ်ဖက်တစ်လမ်းကနေပြန်ပြီးပံ့ပိုးပေးတဲ့အတွက်တကယ်ကိုဝမ်းသာပီတိဖြစ်ပါတယ်ဒီအတွက်လဲနောက်နောက်ပေါ့เนาะဆရာတော်ကြီးလည်းဒါလူတန်းကိုဒီတမက်ကလူနိုင်ပါသေးလို့ပဲဆုတောင်းပေးပါတယ်